ကိုတင်မြောက်တာလေအစိုးရပြန်ပြီးတော့မှတ်မလာမချင်းကျွန်တော်တို့ဒီလိုပဲညီညာသာဆန္ဒဖော်ထုတ်ပါဘူးဒါဆန္ဒရှိပါတယ်တော့အစိုးရပြန်လာရင်ပထမဆုံးစဉ်းစားမိတဲ့အချက်တစ်ချက်ကတော့တီးလိုက်တာတကွာမတရားဘူးကောနော်မတရားဘူးအဲ့အချိန်နဲ့ကအတ္တမဆိုတဲ့သကလုံးကထွက်လာပြီသူတို့ရဲ့လုံရည်တည်လဲပဲဒီတဘောတက်ရောက်သွားတယ်အတ္တမပဲကြည့်အနယ်လီဘက်ကမဲခိုးတာကိုတီးတယ်ဆိုလို့မဲခိုးတာဆိုလို့
democracy ပြီး နိုင် ငယ် လား ဆို တော့ မေစု က 9 နှစ် ပဲ အုပ်ချုပ် သွား တာ ဗျ နော် လက်ရှိ အချိန် မှာ 9 နှစ် အတိုင်း တာ လောက် ပဲ အုပ်ချုပ် ထား တာ ဒါပေမဲ့ လက်ရှိ democracy ပြီး နိုင် ငယ် လား မ ပြီး နိုင် ငယ် လား ဆို ရင် လက်ရှိ ဆန္ဒ ထုတ်ဖို့ ထုတ် ပေါ် နေ တဲ့ တ နိုင် ငံ လုံး အတိုင်း တာ ကို ကြည့် သိ နိုင် ပါတယ် အခုတော်လိုင်းရဟိုဘုံရန်သူစန့်ကျင်ရေးဖြစ်တယ်အဲ့တော့သူကဆက်အာဏာရှင်စနစ်ကတိုင်းသားရေးအတွက်ကလည်းရန်သူပဲကျွန်တော်တို့ဒီဒီမိုကရေစီအင်အားစုရေးအတွက်ကလည်းရန်သူပဲအန်အယ်ဒီအစိုးရအပါအဝင်ပေါ့နော်ဒီအာဏာရခဲ့တဲ့အတိုင်းဝိုင်းပေါ့အခုဖမ်းဆီးခံထားရတဲ့သူတွေအတွက်ကလည်းဆက်အာဏာရှင်စနစ်ကရန်သူလို့ပဲကျွန်တော်မြင်တယ်တပတ်နဲ့တပတ်နဲ့တလနဲ့ဘယ်တော့မှဟုတ်ရှင့်အောက
ဒီနိုင်ငံမှာလူများစုဖြစ်တဲ့ဗုဒ္ဓဘာသာမဟုတ်ဘူးဆိုရင်ကျွန်တော်ကအဲ့မှာပြဿနာတက်ပြီကျွန်တော်ဖြစ်တယ်မှုကိုကျွန်တော်ခွဲခြားဆက်ဆံခံရပြီကျွန်တော်ဖြစ်တယ်မှုကိုအရာမပေးအရေးမပါတဲ့ပုံစံမျိုးဆက်ဆံခံရပြီဒါမျိုးကိုကျွန်တော်တို့ရှိတယ်အဲ့တော့ကျွန်တော်ကဗုဒ္ဓဘာသာဖြစ်ခြင်းခရစ်ယာန်ဖြစ်ခြင်းအစ္စလာမ်ဖြစ်ခြင်းပြောရမှာမဟုတ်ကျွန်တော်ဘာသာမဲ့လ
ဒီနှောင်းရှစ်ပွဲသီးပုံအခြေခံဥပဒေရှိနေလို့ရှိရင်ကျွန်တော်နိုင်ငံသားတယောက်ရဲ့အခွင့်အရေးလွတ်လပ်စွာရပ်နိုင်ခွင့်အပြည့်အဝရမှာမဟုတ်ဘူး။ဒါကြောင့်မို့လို့ကျွန်တော်တော်လှန်ရတယ်။